ဟာဘယ်လိုလဲဆိုတော့လာလာမပူပါနဲ့ယောက်ျားရဲ့ရိမိုအော်ယွန်ဆက်ပြခွင့်ရဘိုင်အိုအန်ဇိုင်းတိကလီနစ်တက်နိုလော်ဂျီနဲ့ပြုလုပ်ထားလို့အညစ်အကြေးတွေကိုတစ်စက်မကြံဖိရှားပေးရလေညောင်ပင်လင်းစေးနဲ့လမ်းမတော်မျိုးနယ်မှာရှိတဲ့ဆေးဆိုင်တချို့ကို FDA ကတာဝန်ရှိသူတွေရန်ကုန်မြို့တော်စီမံသားရေးကော်မတီကတာဝန်ရှိသူတွေမြန်မာနိုင်ငံရဲ့တပ်ဖွဲ့ပြည်သူ့ကျန်းမာရေးဦးစီးဌာနစားသုံးသူရေးရာဦးစီးဌာနစတဲ့အဖွဲ့တွေကဒီကနေ့မှာရှောင်းတခင်ဝင်ရောက်ဆက်ဆွေးနေတာကိုတွေ့ရပါတယ် ပြည်သူတွေအတွက်ဘေးအန္တရာယ်ကင်းရှင်းစေဖို့ရည်ရွယ်ချက်နဲ့FDAကစီမံချက်ရေးဆွဲပြီးစစ်ဆေးတာဖြစ်တယ်လို့သိရပါတယ်။ရန်ကုန်တိုင်းကမြို့နယ်44မြို့နယ်မှာရှိတဲ့ဈေးတွေဆေးဆိုင်တွေနဲ့စတိုးဆိုင်အားလုံးကိုဝင်ရောက်ဆက်ဆေးမှာဖြစ်တယ်လို့သိရပါတယ်။အခုအချိန်စစ်ဆေးတဲ့စီမံချက်မှာတော့ပညာပေးတဲ့လုပ်ငန်းတွေအပြင်အရေးယူမှုတွေပါပိုးတွဲလုပ်သွားမှာဖြစ်တယ်လို့ FDA ရန်ကုန်ရုံးခွဲရဲ့ဦးစီးအရာရှိဒေါက်တာဖြိုးမှန်တက်ဦးကပြောပါတယ်။ရောက်တဲ့ခွဲရင်ပါတယ်ပေါ့။ခွဲရင်ပါဆရာတို့အဓိကစစ်တာတော့စူးစီးတွေ ဒီကစစ်တာပေါ့ဒါပေမဲ့လက်ရှိမှာတော့ဈေးကွက်ထဲမှာတော့ဖော်မီပါရှိရဲ့စားတောက်တွေအဲ့လိုမတွေ့ရတဲ့ဆိုတော့စစ်ဖြစ်ပါတယ်ဒီနေ့အဓိကယူထားတာမျိုးဆိုရင်ဆရာတို့ကဒီမတ်တစိတ်ပြည်စုံမှုမရှိတဲ့ဟာပေါ့နော်အခုမှဆိုရင်ညောင်မီလေးဈေးမှာရှိတဲ့အဲအစားတောက်တွေမှာယူရီးယားစားသားတွေရှိဖြစ်နေတယ်ပေါ့နော်အဲပြီးရင်ပြုတ်စားသားတွေရှိဖြစ်နေတယ်ပေါ့နော်အဲ့လိုမျိုးစားတောက်တွ
အခုတစ်ပတ်အတွင်းအရှေ့ပိုင်းခရိုင်မှာရှိရဲဈေးတချို့နဲ့ဆေးဆိုင်တွေကိုစစ်ဆေးသွားဖို့ရှိပြီးခရိုင်လေးခရိုင်ကိုအလှည့်ကြသည့်ရှောင်းတခင်စစ်ဆေးမှုတွေလှုပ်ဆောင်သွားမှာဖြစ်ပါတယ်။စီမံချက်ဖြစ်တဲ့မြို့နယ်44မြို့နယ်ကဈေးတွေဆေးဆိုင်တွေနဲ့စတိုးဆိုင်တွေအလုံးနီးပါးစုံတဲ့အထိစစ်ဆေးသွားမှာဖြစ်ပြီးတပတ်ကို2ရက်ဈေးကွက်ထောက်လန်းမှုတွေလှုပ်ဆောင်သွားမှာဖြစ်တယ